ဟိုကျွန်တော်စိုင်းစားဖွင့်တာတော့ကျွန်တော်6လပိုင်းလောက်ကနေစားဖွင့်တယ်ဟို6လပိုင်း9လပိုင်းဟို7လပိုင်းအစလောက်ထိကိုကျွန်တော်ကောင်းကောင်းရှောင်းရတယ်ပေါ့အဲ7လပိုင်းနဲ့9လပိုင်းမှာကျတော့နည်းနည်းလေးအခက်ခဲဖြစ်သွားတယ်ပေါ့နော်အချိန်ကကျွန်တော်ဟိုအချိန်နေမျိုးမျိုးရှောင်းပေါ့နော်ဟိုစိုင်းရဲ့ရောင်းဝါးလေးကတော့နည်းနည်းပို့ပြီးတော့မှကြာပါတယ်ပေါ့ဟိုဒီ7လပိုင်းနဲ့တော့ကျွန်တော်နည်းနည်းလေးတော့ပြန်ပြီးတော့မှရောင်းရလာတယ်အဲ့တော့ကျွန်တော်ဒီမီနူအဟောင်းတွေဒါမီနူအစ်စ်တွေအကုန်လုံးကျွန်တော်ပြန်ပြီးတော့မှကျွန်တော်စီမံလဲပေါ့နော်ဒီစိုင်းပြန်ဝါးအချိန်မှလည်းကျွန်တော်ဒီဟင်းပွဲတွေရဲ့ quality တွေကိုကျွန်တော်ပြန်ထိန်းတယ်ပြီးတော့ကျွန်တော်ဒီကြာအရသာလေးပေါ့နော်ဘိုင်းဆိုင်ရာမှာကျွန်တော်နည်းနည်းပြင်ထားရှိတယ် quality checking လုပ်ထားမျိုးလေးရှိတယ်ပြီးကျွန်တော်လက်ထောက်နဲ့ကျွန်တော်အခုလည်းကျွန်တော်သေချာလေးသင်ပေးထားတာပေါ့သူတို့အကုန်လုံးဒီစိုင်မြောင်းရတဲ့ခြေလေးမှာဆိုရင်ဒီကျွန်တော်အဲ့ quality နဲ့ဘိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ကောင်းကောင်းလေးပြန်ပြီး control လုပ်ထားတယ်ပြီးတော့ရင်တော့ကျွန်တော်ဒီ waste နဲ့ပတ်သက်ပြီးတော့ပေါ့နော်အဲ့ waste တွေအတက်နိုင်ဆုံးအနည်းဆုံးဖြစ်အောင်တော့ကျွန်တော်သေချာလေးတော့ပြန်ပြီးတော့မှအစီအမံထိပေးထားပါတယ်ဟုတ်ကဲ့ဒီနေ့ကျွန်တော် special menu လေးခုကကျွန်တော်အရင်တော့ဒီခင်းပွဲတွေကဟိုတကယ်ဟိုပါပေါ့နော်ဒီမိန်းမီယူထဲမှာပါတဲ့ဟာမျိုးလည်းမဟုတ်ပါဘူး။အဲကစုံမဲ့တုပ်တစ်ခုပဲပါတာပေါ့။ကစုံမဲ့တကကြော်လဲကျွန်တော်တော်တော်များများကဒီကစုံမဲ့ကြော်ဒီမှုကစုံနဲ့ကစုံပလိန်နဲ့ကစုံချင်းဆိုလို့ပဲစားတဲ့အချိန်မှာကစုံမဲ့တုပ်ကအစားနေကြတယ်။အဲ့တကြောင်ဒီနားမှာလည်းကစုံမဲ့တုပ်ရောင်းနေဆိုင်လည်းကြော်တိတ်လေးမတွေ့တဲ့ခါကျတော့ကစုံမဲ့တုပ်လေးကျွန်တော်ထည့်ပေးထားတယ်ပေါ့နော်။ကစုံမဲ့တုပ်ကကြော်ဒီပမာဆန်ဆန်ရိုးရိုးရှင်းရှင်းလေးပဲအရသာစိမ့်စိမ့်လေးနဲ့ဟိုအချင်းလေးပြီးတော့အမျိုးသီးလေးထည့်ပြီးတုပ်ထားတဲ့အဆက်လေးပေါ့နော်။ကျွန်တော်ပဲမို့မသုံးထားဘူးမြေပဲထောင်းလေးနဲ့ပဲကျွန်တော်တုပ်ထားပေးတယ်။ပြောရရင်တော့ကျွန်တော်နောက်တစ်ခုပါလဲဆိုတော့ဒီဟော့ခမ်းဘီပေါ့နော်အဲ့ဒါကကျတော့ကျွန်တော်က weekly special ဆိုပြီးတင်တဲ့ထဲမှာထည့်ထားတဲ့ဟင်းပွဲလေးပေါ့အဲ့ဟော့ခမ်းဘီကကျတော့စင်ကူစိုင်ခေါက်ဆွဲကြော်ပေါ့နော်သူကကျတော့အဓိကခေါက်ဆွဲကြော်ရတာဆိုပေမဲ့လည်းသူကအထက်မှာကူးဆိုင်နဲ့ပြီးရင်တော့ပဲပင်ပေါက်ပါမယ်ဒီခေါက်ဆွဲနဲ့ကြာဆိုင်တွေကိုအဓိကကျတော့ရောပြီးတော့မှကြော်ထားပေးတာပေါ့နော်ညောင်တက်ကနစ်တွေရောရှိတာပေါ့ဟိုခေါက်ဆွဲကျတဲ့ချိန်နဲ့ကြာဆိုင်ကျတဲ့ချိန်ချိန်ပေးရတာမျိုးလေးရှိတယ်ပြီးအရန်ကြည်မသွားဘူးအဲ့ပုံစံလေးတော့နည်းနည်းထင်ပေးရတာပေါ့နော်အဟင်းပွဲလေးလည်းတော်တော်များများစိတ်ဝင်စားကြတယ်ကျွန်တော်အားလေးကြော်ထုတ်တယ်အပြီးွားတဲ့ခါကျတော့ကျွန်တော်ဒီซีฟู้ดနက်သီးချိုဟင်းလျာဆိုတဲ့ဟင်းပွဲလေးပေါ့နော်အဲ့ဒါကျတော့ကျွန်တော် weekly special မှာထုတ်ထားတဲ့ဟင်းပွဲလေးပေါ့ဒီဟင်းပွဲလေးကကျတော့ကျွန်တော်တော်တော်များများထုတ်ပြီးတဲ့အချိန်မှာတော်တော်ကြိုက်ကြတယ်တော်ထမင်းနဲ့စားတဲ့ခါကျတော့တော်ချိုချိုချင်းချင်းလေးနဲ့တော်စားအဆင်ပြေတယ်ဟိုကလေးလေးတွေစားမယ်ဆိုလည်းအဆင်ပြေတယ်ပဲဘာလို့လဲဆိုတော့ तू ကအစိုက်ရတာတွေအနံပြင်းတာတွေတိတ်မပါဘူးအဲ့လိုချက်ထားပြီးတဲ့ဖြစ်တဲ့ကြောင့်လူကြီးရောကလေးရောတော်တော်များကြိုက်ကြတယ်ဟိုလူကြီးတွေတော်တော်များများကြိုက်ကြတယ်ပေါ့နော်အဲ့ဟင်ပွဲလေးခုထုတ်ထားတယ်ပြီးတော့နောက်တစ်ခုကကျတော့ကျွန်တော်ဒီ snap menu လေးကျွန်တော်ထုတ်တယ်ပေါ့နော်ထုတ်တဲ့အချိန်မှာကျွန်တော်ခုနောက်ပိုင်းထုတ်ထားတာဒီဖတ်ထုတ်တွေပါကျွန်တော်ထုတ်တယ်ပေါ့နော်ဖတ်ထုတ်ပြုတ်တို့ဖတ်ထုတ်ချင်းဆက်ဖတ်ထုတ်ကြော်ပြီးတော့ဖတ်ထုတ်အိုးကပေါ့နော်အဲ့လေးထုတ်တဲ့အချိန်မှာကျွန်တော်ခုဘာထုတ်လဲဆိုတော့ကျွန်တော်အစီအစဉ်တွေမှာကျွန်တော်တင်ဆက်ပေးခဲ့ပူပါတယ်အီချာကွေးစာတုပ်ဆိုတော့ကျွန်တော်ကြာခဲ့ပါပြီအဲ့လေးကျွန်တော်ပြန်တတိယပေါ့တတိယခါကျတော့အီချာကွေးစာတုပ်လေးကျွန်တော်လုပ်ပေးထားတာပေါ့အီချာကွေးစာတုပ်ဆိုတော့ကျွန်တော်များဒီကော်ပြန်ကြော်လိုမျိုးအထဲမှာသူကအသီးရွက်တွေလိုပဲဟိုပါရဲလိုပဲထင်ကြတာပေါ့ဒါပေမဲ့ကျွန်တော်မဟုတ်ပြဟိုအသားလေးဟိုဟာတခြားထည့်ပြီးတော့မှလုပ်ထားပေးတာပါဟုတ်ကဲ့ဟုတ်ဟုတ်တော်တော်များများခါလေးကြိုက်နေတော့ဟိုကျွန်တော်ကိုယ်တိုင်လည်းခါကြိုက်စိတ်တည်းမကြောက်ဘူးပြဘာလို့ဆိုတော့ဟိုပုံမှန်တော့ကျွန်တော်ချက်နေတယ်လုပ်နေတယ်ဒါပေမဲ့ဟိုဒီ quality ဘိုင်းဆိုင်ရာကျတော့ဟိုဘယ်လိုပြောရမလဲဆိုတော့ကျွန်တော်လက်ထောက်ကိုကျွန်တော်သိမ်းပေးထားတယ်ခါလေးကြိုက်ရင်သူကျွန်တော်ထပ်ဖို့ကောင်းတယ်အဲ့ဒါဆိုကျွန်တော်ရန်ဝမ်းတာဟုတ်ဆိုကျွန်တော်လက်သွေးလို့ရတယ်ဗျာအတော်အဆင်ပြေတယ်ခါလေးကြိုက်လေဟိုကောက်ပြီးမြည်တဲ့ခါကြရင်ကိုလိုချင်တဲ့အရသာမရတဲ့အချိန်မျိုးလေးရှိတယ်အဲ့ကြိုက်တော့ကျွန်တော်ခါသူ့ကိုပြောရတာပေါ့အဲ့လိုမျိုးပဲကိုကိုရိုင်းချက်တဲ့ခါကြရင်လေဟိုအရန်ကောင်းတဲ့အချိန်လေးရှိလို့ဟိုခါလေးကြိုက်ရင်ကိုစိတ်တိုင်းမကြလိုက်တာလေးလည်းရှိတယ်အဲ့စိတ်တိုင်းမကြလို့ရှိရင်ကျွန်တော်ညအောင်ပြန်ပြီးတော့အကောင်းဆုံးကျွန်တော်ထုတ်ပေးတယ်လုံးဝမကြိုက်ဘူးဆိုရင်ကျွန်တော်လုံးဝမရအောင်ဗျဟုတ်ဆိုဟင်းပွဲမှာတစ်ခုမှားသွားပြီဆိုတော့လည်းအဟင်းပွဲကိုကျွန်တော်ဘယ်တော့မှကျွန်တော်ဟိုဟာလာဝဲတဲ့ customer ဆိုကျွန်တော်လုံးဝမရအောင်ပေးဘူးဟိုဒီမှာလည်းကျွန်တော်လက်ထောက်လေးပြောထားတယ်တခုမှားသွားပြီဆိုတာနဲ့လုံးဝဟင်းပွဲကိုမရောင်းပါနဲ့ဒီဟင်းပွဲတံပိုးလေး3-4တောင်လောက်ဆုံးရှုံးသွားတာကဘာမှမဟုတ်ဘူးပေါ့ဒီ customer တယောက်ဆုံးရှုံးသွားလိမ့်မယ်ပေါ့နော်အဲ့လိုမျိုးပေါ့နောက်တစ်ခုကကျတော့တို့ကဟိုကျွန်တော်လက်ရအောင်စားခြင်းကိုလာကြတာလေဒါပေမဲ့ဟိုကျွန်တော်လည်းမနိုင်တဲ့ခါကျတော့ဒီလက်ထောက်နဲ့ကျွန်တော်ဟိုလို့ဟိုဟာနှစ်ယောက်တူတူလုပ်တယ်ပေါ့နော်အဲ့ချိန်မှာမှဟိုညှော်လင့်ထားပြီးတော့မှဟိုဖြစ်မလာတဲ့ခါကျရင်ကျွန်တော်လည်းအရင်အားနာတယ်အဲ့အတွက်ကြောင့်ကျွန်တော်သေချာကောင်းကောင်းလေးကို quality control လေးတော့လုပ်ထားပြပါတယ်ဟုတ်ကဲ့ကျွန်တော်ဒီမှာဆိုင်လေးဖွင့်တဲ့ခါကျတော့လေဒီဆိုင်လုံးလေးနဲ့လေဟိုပျော်နေတာပေါ့နော်ဒါပေမဲ့လေဟိုကိုယ့်ရဲ့ဒီပင်မအလုပ်ဖြစ်တဲ့ပေါ့နော်ဒီကျွန်တော်ဒီဟိုဇီနီသက်သူအလုပ်ကလည်းကျွန်တော်ဆက်ပြီးတော့မှကျွန်တော်လုပ်ချင်ပါသေးတယ်ဟိုလွမ်းတာပေါ့ဗျာဟုတ်ကျွန်တော်အလုပ်ကိုလည်းဟိုလွမ်းတယ်ဟိုလုပ်ငန်းဝင်မှာကျွန်တော်အပြင်မှာတွေ့ကြရဆိုပေမဲ့ရုံးမှာတွေ့နေကြတဲ့ပြောတဲ့အသံတွေစားတဲ့အသံတွေဟိုဟိုရည်ရည်ပုံပုံနဲ့ဗျာဟိုအဲ့လိုမျိုးပြောကြဆိုကြစားကြနောက်ကြပြောကြပါကြနဲ့ပြောတဲ့ဟာမျိုးလေးကျတော့သတိရတယ်။ဟိုတခါလေးလူမျိုးကတောင်တောင်စိတ်ကောက်တာလေးကျတော့သတိရတယ်။ပြောရင်တော့ကျွန်တော်ဟိုဟာပေါ့ဟိုရုံးတော့ဟိုတော်တော်လေးဟိုလွမ်းတာပေါ့နော်။ဟိုဒီဆိုင်လေးလေးကျတော့လော်ဝင်နေရုံးပြန်ဖွင့်လို့ရုံးပြန်တက်ပြီဆိုရင်လေကျတော့ဒီဆိုင်လေးလေးကျတော့မလွတ်ပါဘူး။ဆက်ပြီးတော့ဒီဆိုင်ရုံးလက်ကိုလည်းအကောင်းဆုံးဆက်ပြီးတော့မှလုပ်သွားမယ်။ပြီးတော့ဒီဆိုင်လုံးတစ်ခါမှဟိုကျွန်တော်ပို့သိလာတဲ့အရာလေးတွေရှိတယ်ပေါ့။အားအကုန်လုံးကိုလည်းကျွန်တော်ဒီခင်းချက်စီစီလေးမှာဒီပြိသက်တွေအားလုံးထပ်ပြီးတော့မှဒီမျှဝေပေးချင်ပါသေးတယ်ဟုတ်ကဲ့အခုကကျွန်တော်လဲဟိုတချို့ဟင်းပွဲလေးကျတော့ဟိုဒီဈေးတင်စရာမလိုတဲ့ဟင်းပွဲဆိုရင်ဒါပုံမှန်ဈေးတိုင်းမှကျွန်တော်ထပ်ထားပေးပါဒါပေမဲ့ကျွန်တော်ဈေးတက်တယ်ဆိုတာကလည်းဟိုကျွန်တော်တော်တော်များများကြီးတင်လိုက်တာမဟုတ်ဘဲနဲ့ကျွန်တော်ဟို3-4500
အလောက်လေးပဲကျွန်တော်တင်လိုက်တာပဲရှိပါတယ်ဗျ။အဲ့ဒီအဲ့ထဲမှာမူတည်ပြီးတော့မှကျွန်တော်အဲ့လိုဈေးတင်လိုက်တဲ့ဟာကြတော့ကျွန်တော်ကဘာဖြစ်လို့ဆိုပို့ထည့်ပေးရလေးရှိတယ်။အသားတွေပါပို့ထည့်လာတဲ့ပိုင်းလေးရှိတယ်။တမင်းကျော်ဆိုလည်းပမာဏများလေးကျွန်တော်လုပ်ထားပေးတယ်။ပြီးတော့အရင်တော့လို့ကျွန်တော်ဒီပလတ်စတစ်တွေဖော်ဖို့မသုံးဘဲနဲ့ကျွန်တော်ဒီပလတ်စတစ်ဘူးလေးတွေပေါ့နော်။အားလေးကျွန်တော်တသက်ရဲ့နဲ့ကျွန်တော်လုပ်ထားတယ်။နောက်ပိုင်းခုကျွန်တော် logo လေးတွေပါလုပ်ထားရှိပါတယ်ဗျ။အဲ့လိုတသက်ရဲ့နဲ့ကျွန်တော်ဒီဆိုင်ရဲ့ဒီ treatment ပုံစံမျိုးလေးဖြစ်အောင်လို့ကျွန်တော်ထေချာလေးဖန်တီးပေးထားပါတယ်။အဲ့လိုကြောင့်ကျွန်တော်ဟိုဈေးတင်လိုက်တဲ့ဆိုပေမဲ့လည်းအရသာပိုင်းရောပြင်းနေပါတဲ့ quality ပိုင်းရောပေါ့နော်။ဒီ quantity ပိုင်းရောကလုံးဝမရောစေရပါဘူးလို့ကျွန်တော်ပြောပြပေးချင်ပါတယ်။ဟုတ်ကဲ့ပါ။